နေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ exterior render တွေထုတ်တဲ့အခါကျရင်ဒီနောက်မှာရှိတဲ့ background တွေကိုဘယ်လိုနည်းနဲ့ဖန်တီးလုပ်ရတယ်ဆိုတာကို sharing လုပ်သွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးတနည်းကတော့ HDRI map ကိုသုံးပြီးတော့ background လုပ်တင်နေပေါ့နော်အဲ့တော့အရင်ဆုံးက HDRI သုံးဖို့ဆိုရင် top ကနေကြည့်ပြီးတော့ဒီ create ထဲက light ထဲက view ပေါ့နော် view light ကိုရွေးပြီးတော့ click and drag လုပ်ရမယ် ပြီးွားရင်အမျိုးအစားကိုဒုံးလိုက်ကိုပြောင်းလိုက်တယ်ပြီးသွားရင်တော့သူ့ရဲ့ဒီ အဲ့တော့ရန်နာပြီးသွားပြီဆိုရင်သူကဒီလိုမျိုးရမယ်အဲ့တော့တခုတူကြတာက instant เนี่ยပဲထည့်လိုက်ပါတော့ဒီဘက်ရင်ဒီမှာ ဒါရှာလဲခြင်းနေဆိုရင်တော့ပြီးခဲ့တဲ့တစ်ပတ်ကရှယ်ရင်းလုပ်ပေးခဲ့တဲ့ဂျူတိုရီလေးမှာသွားကြည့်လို့ရတယ်အဲ့တော့ဒီလင့်လေးမှာသွားကြည့်လိုက်ပါနော်အဲ့တော့ဒီနေ့ကတော့ဒါပထမဆုံးနေ့နဲ့အလွယ်ဆုံးနေ့ပဲပေါ့နော်အဲ့တော့အရှိယာရဲ့ map တွေကို download ဆွဲခြင်းနေဆိုရင်တော့ဒီ ဒါအလုံးဆွဲလိုက်အောင်ပဲပေါ့နော်အဲ့တော့ဒုတိယတနည်းကတော့ forest back ကိုသုံးပြီးတော့ environment လုပ်တင်နေပေါ့နော်အဲ့တော ဒီမှာတော့ forest back black ကိုထည့်ထားဖို့လုပ်မယ်တစ်ခါလေကျရင်အရှိယာနဲ့ရန်နာခြားတဲ့အခါကျရင်ရန်နာတိုင်းကြာလာတော့ noise ချလာတော့နည်းနည်းပြဿနာလေးရှိတဲ့အခါမျိုးကျရင်အချို့ကြတော့ဒီလိုမျိုး view ရေး sandness sky ပါတော့ကျွန်တော်တို့ forest pack လေးကိုတုံးကြအောင်forest pack တုံးမယ်ဆိုရင်အရင်ဆုံးကဒီဆိုပါဆိုဒီမှာအပင်ဆိုင်မဲ့နေရာလေးတစ်ခုတတ်မှတ်လိုက်တယ်ပေါ့နော်ဥပမာဆိုပါဆိုမရက်တန်ငယ်တစ်ခုဆွဲလိုက်တယ်အဲပြီးွားရင်ဒါလေးကိုကျွန်တော်တို့editable spline ပြောင်းထားရင်တော့ပို့ကောင်းတယ်ပေါ့နော်အဲ့ဒါဆိုဒီမှာ ကိုကြိုက်တဲ့အပင်ပေါ့နော်အမှတုံးမြို့လောက်ယူလိုက်ရတယ်ပြီးရင်ပို့ခွန်လေးလိုက်ပေါ့နော်အဲ့ဒါဆိုအပင်လေးထွက်လာပြီအဲ့တော့သူကပလင်းပြားတွေထောင်ထားတာဖြစ်တဲ့ကြောင့်မလို့ဒီမှာကြည့်မယ်ဆိုရင်တချို့ view တွေမှာအဆင်မပြေဘူးပေါ့နော်ဒီလိုမျိုးကြီးဖြစ်အဲ့တော့အဲ့ပြဿနာဖြေရှင်းဖို့ဆိုရင်အရင်ဆုံးကဒီ เนาะอ่ออเปญไนด์ด้วยอะไรเหมือนไล่ไปเอาเลยพอเพลย์ดีเป็นด้วยแหละเราก็ฟอร์เพลย์ไปเอาเลยเนาะเออนอกแต่พยายามตัวอเปญเนี่ยตะหนีเยဖြစ်เนี่ยบ่เนาะอะเราจะรู้ว่าแรนดอมเลิกขึ้นเลยส่วนที่ทรานสฟอร์มเนี่ยมาตั้วพี่รอทรานสเลชั่นเยโรเตชั่นเยสเกลเยโอแอนิเมทลงไปอ่ะแล้วส่วนอเปญเนี่ยอนิเมมีเยอะบ่เนาะเออทีมาตะเกลุอเปญนี่โหช่วยขึ้นเลยส่วนที่ออกก็ rectangle ကိုကင်ပြီးတော့ရွှေ့ဖို့လုပ်တယ်ဒီအပင်ကိုသွားကင်နေရအောင်ပေါ့နော်အဲ့တော့ဒီမှာ rectangle ကိုကင်ပြီးတော့ဒီလိုမျိုးရွှေ့လို့ရတယ်အဲလိုအပ်တဲ့ဆိုရင်တော့ဒီလိုမျိုး adjust လုပ်လို့ရရပါတော့ထပ်ပွားလို့ရတယ်အဲ့တော့ကင်မရာ view ကနေ render ချခြင်းတဲ့ခါကျရင်ဒီလိုမျိုးရအောင်ပေါ့နော်
တော့သူကခုနလို HDRI မဟုတ်တဲ့အတွက်ကြောင့်မလို့360ပတ်လည်မှာအပြည့်မရှိဘူး environment မရှိဘူးเนาะအဲ့တော့သူကဒီလိုမျိုး reflection နေရာတွေမှာဆိုရင် reflection မရှိဘူးเนาะအဲ့တော့ကျွန်တော်တို့ကဒီအပင်တွေကိုအရှိမှလည်းဖန်တီးပေးဖို့လိုမယ်ပေါ့เนาะအဲ့တော့ဒီမှာဆိုရင်ကဒီခုနက rectangle ကိုဝယ် select မှတ်လိုက်ပြီးတော့ကျွန်တော်တို့ဒီ spline level ကနေ shift နေပြီးတော့ copy ဆွဲလိုက်အောင်ပေါ့เนาะပြီးွားရင်လိုအပ်သလို scale အကြည့်သေးလို့ရတယ်အဲ့တော့ကောင်းတာတော့ဒီနေထိုးတဲ့ဘက်ပေါ့နော်နေထိုးတဲ့ဘက်နာမှာနည်းနည်းလေးအပင်နည်းနည်းရှိပေးထားရင်တော့ပို့ပြီးတော့အဆင်ပြေတယ်ဘာလို့လဲဆိုတော့ဒီအပင်ရဲ့ shadow တွေက composition ဘက်မှာအများကြီးအထောက်အကူပြုတယ်ပေါ့နော်အဲ့တော့ render ချကြည့်မယ်ဒီမှာဆိုရင် environment reflection ပေါ်လာပြီပြီးတော့ခုနအပင်ရဲ့ shadow တွေလည်းဒီမှာရှိလာတဲ့ခါကျတော့ပုံကပို့ပြီးတော့ဒီကြည့်လို့ပို့ပြီးတော့ကောင်းသွားပါတော့အဲ့တော့နောက်တနည်းကတော့ backdrop generator ကိုသုံးပြီးတော့ environment လုပ်တဲ့နေပေါ့နော်အဲ့တော့သူ့ကိုသုံးမယ်ဆိုရင်အရင်ဆုံးကဒီ perspective ကနေကြည့်ပြီးတော့ဒီ backdrop generator ကိုဖွင့်လိုက်ပေါ့နော်အဲ့တော့အဲ့ဒီမှာ option ထဲမှာသူ့ရဲ့ preset တွေရှိတယ်ပေါ့နော်အဲ့တော့ဆိုပါဆိုကျွန်တော်တို့ကဒီမှာအပင်တွေပါတယ်အပင်တော်တော်များပါတယ်ပြီးွားရင်ဒီလိုမျိုး environment တွေပါတယ်ပေါ့နော်ဒီမှာမျိုးပြ environment တွေပါတယ်ပြီးတော့တပွား interior မှာလည်းသုံးလို့ရတယ် HDRI မဟုတ် interior မှာလည်းကျွန်တော်တို့ကသုံးလို့ရတယ်ပေါ့နော် okay အဲ့တော့ဆိုပါစို့ဒီကောင်လေးကိုကျွန်တော်တို့သုံးကြည့်မယ်နံပါတ်7ပေါ့နော်ပြီးတော့ဒါအောင် select မှတ်လိုက်ပြီးတော့ click ချနေလိုက်တယ်ဆိုရင်သူကဒီလိုမျိုးပေါ်လာမယ်နော်တော့သူပတ်ပတ်လည်းဒီကောင်ကိုလုပ်ပေးထားတာပေါ့နော်အဲ့တော့ကင်မရာပြွက်ကြည့်မယ်ဆိုရင်ဒီလိုမျိုးရှိမယ်ပေါ့အဲ့တော့ဒီမှာဆိုရင်ကနေနေတယ်ပေါ့နော်နေနေတယ်ဆိုရင်ကျွန်တော်ကဒီမှာ menu ဆွဲတင်လိုက်လည်းရတယ်ဒီ menu ဆွဲတင်လိုက်လည်းရတယ်အဲဒါမှမဟုတ်သူ့ရဲ့ဒီ height မှာလည်းသွားပြင်လို့ရတယ်ပေါ့နော်ဒီလို height မှာလည်းသွားပြင်လို့ရတယ်နောက်တစ်ခုကသူက radius ပေါ့နော် radius ကိုကြီးလို့ရတယ်အဲ့တော့ဒီမှာဆိုရင် radius ကိုဆိုပါစို့နည်းနည်းလေးနောက်ဆုတ်လိုက်မယ်ပေါ့နော်။ဒါဆိုရင်ကြီးသွားပြီ radius ကအဲ့တော့ height ကဆိုပါစို့ဒီမှာလောက်လောက်ပေါ့နော်။ဒီဘက်ကသွား rotate လုပ်လို့ရတယ်။နောက်ကိုလိုချင်တဲ့အနေထားလောက်ရအောင် rotate လုပ်လို့ရတယ်ပေါ့နော်။နောက်ပြီးွားရင် render ချကြည့်အောင်အဲ့တော့နောက်ဆုံးဒီလိုပုံလေးထွက်လာပြီပေါ့နော်။အဲ့တော့နောက်တနည်းကတော့ခုနပြောခဲ့တဲ့ဤသုံးနည်းကိုပေါင်းပြီးတော့သုံးနေနေပေါ့နော်အဲ့တော့ဒီဆင်းမှာဆိုရင်လောလောဆယ် backdrop generator နဲ့ဒီမှာ background လောက်ထားရပေါ့နော်အဲ့တော့ပြီးွားရင်ကျွန်တော်ကဒီနေကိုမသုံးတော့ဘဲနဲ့နေအစားကို HDRI သုံးကြည့်တာပေါ့နော်အဲ့တော့ဒီမှာဆိုရင် video light ဆွဲလိုက်ပြီးတော့သုံးပေါ့နော်သုံးလိုက်ပြောင်းလိုက်တယ်ပြီးွားရင် HDRI ထည့်လိုက်တယ်ပေါ့နော်အဲ့တော့ဒီမှာတော့ HDRI ကိုနည်းနည်းလေး rotate လုပ်ကြည့်လိုက်မယ်။နောက်ပြီးွားရင် render ချက်စမယ်။အဲ့တော့ဒီနည်းကတော့ပို့ပြီးတော့ကောင်းတာပေါ့နော်။ဘာလို့ဆိုတော့ HDRI မှာဒီ detail ကအစပါတယ်။ဆိုတော့background ကနှစ်ထပ်ဖြစ်သွားတာပေါ့နော်။ပို့ပြီးတော့လည်း depth ရှိပါတယ်။ပို့ပြီးတော့လည်း realistic ကြပါပေါ့နော်။အဲ့တော့နောက်ဆုံးဒီလိုပုံလေးရရပါတော့။အဲ့တော့ဒီနည်းကိုသုံးပြီးတော့ကျွန်တော်တို့ကဒီနောက်မှာရှိတဲ့ background တွေပေါ့နော် environment တွေကိုလွယ်လွယ်ကူကူနဲ့တိဆောက်လို့ရမယ်။